ာအစုံလင်းနဲ့ယုံတင်ခဲ့တဲ့ကားတွေအများကြီးပါပဲ။စင်တဲ့ရုပ်ရှင်ထုတ်လို့ရေးကဝိတုဝဝိုင်းဇညဝနေနော်ရိုက်တာလည်းဝိုင်းဇကန်းနာမည်ကနေစေရင်ညီတို့တွေဘာအကြည့်နဲ့ကြည့်လဲငါသိတယ်နော်။ပါတယ်မုံဆိုးလုတ်ချင်ပြီခြင်သိမ့်နဲ့ခွေးရမခွဲတတ်တဲ့ကောင်ကြီးကျုပ်ကိုခိုင်းကြင်တာခိုင်းရိုင်းဆိုရင်လည်းရိုင်းမယ်ရက်ဆက်ဆိုရင်ရက်ဆက်မယ်ဒီလောက်တတ်ရုံနဲ့တော့မလုပ်ငန်းမှာအဆင်မပြေသေးဘူးဘာပြဿနာလဲနေသားမောင်ကမင်းကဘာကောင်လဲမင်းကကောင်ကိုရွှေ့ခြင်းငါ့ကိုအရင်ရွှေ့မှရခင်ဗျားဘက်ကထပ်ပြီးညှင်းဆန့်နေပြီဆိုရင်တော့နောက်ဆုံးပေးဆက်ရမယ့်သူကခင်ဗျားဖြစ်သွားလိမ့်မယ်ဦးတော်ကောင်ချစ်မှာချစ်ပဲရှိမှာပျော်ကျင်လို့လာကနေရတော့ကျွန်တော်မိမမုန်းနေရသမားမဟုတ်ပါဘူးဗျာချစ်လဲချစ်တတ်ပါတယ်ကျွန်တော်ချစ်တာမိမတယောက်တည်းကိုချစ်ဆိုတာအပြင်းပြေကစားဆရာမှမဟုတ်တာဝိရီချိုးတယ်ဦးဆွေပါဒမတနာခါလေးတရားလောက်တော့ငါကောင်မလေးနဲ့မင်းကိုစုံပေးဦးမယ်ကွာတရားစီသူဆိုတဲ့တရားဝင်အိမ်တော်မရှိတဲ့ငနေမိန်းကလေးတရားရဲ့ဘက်ကမှမင်းကြီးဒီလိုနဲ့ချဲနေရတာကိုတရားလိုလူမျိုးမှအချစ်မရှိဘူးလို့ထင်တာမဟုတ်ပါလားဆိုပြီးတော့ပြုံးတာပါဘက်ကမှမိချင်းမင်းရဲ့ကိုကောင်မလေးကပဲကိုတရားရဲ့ဘက်ကမှတမင်လာပြီးတော့အမိခံတာပဲဖြစ်မှာပါဟုတ်တယ်မင်းကလေလူတို့ပဲသားစိတ်ချမ်းသာတော်တော်ပြောတတ်တာပဲအေးလေသူနဲ့ကိုဘသူကဘသူပိုက်ကောင်မှမိနေတယ်ဆိုတာဘယ်လိုမပြောရတော့ပါဘူးကွာ။ Need a lonely love you you leave me in the night what told of me name you qua Going alone in my mind to say no no tell her ဒီကပြတ်စားခြင်းမြင့်တာတော့ပြန်မှာကောင်းပြီမနော်။အဲဒါဆိုငါ့ဘန်းပေါ့ထမင်းနော်ဟိုးဝိနင်ကခေါင်းမနန်းတာတော်တော်ခွန်သနာပါတယ်ထင်တယ်နော်ဒီအယုတ်တွေထဲမှာမလိုလိုချင်ချင်တဲ့ယူခဲ့တဲ့အယုတ်တစ်ခုမှမပါဘူးမို့ဆိုရင်တချို့အယုတ်လေးတွေကြတော့အားနာလို့ယူခဲ့ရတယ်တချို့အယုတ်လေးတွေကြတော့မလွန်ဆန်နိုင်လို့တချို့အယုတ်တွေကြတော့ဘဝပေးချိန်နေကြတချို့တွေကြတော့အဲ့လိုဘာမှမသိတဲ့ဘဝရဲ့ကောင်းစဉ်တွေနဲ့တီဗီရဲမှာအယုတ်တွေပြည့်နေကုန်တော့တာပဲချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးမြင့်မြတ်လူလူနဲ့ယူခဲ့ရတဲ့ယုံဆိုလို့ဒီယုံပြီးတယုံပဲရှိရတာခွေခွေပတ်ဆက်လေးရဲ့ငါဒီမိုးဆွေဆိုတဲ့ငနာလေးကိုအရန်ချစ်ပါတယ်။အဲ့တစ္ဆာစကားမှန်ခဲ့ပါလေ။ငါဒီရုပ်ကလေးရအောင်။ငါ့ကိုကောင်းကြပေးပါနော်။ယေး!လိုချင်တာများရရင်လေညနာညုံလို့လာပါမယ်။တေတေချာလို့လာသမီးရဲ့အမေရလေသမီးခေါ်တာအမေတပ်ဖို့လိုက်ပြပြီဒီမျိုးလူတွေကိုလိုက်မင်းနေအောင်တွေးခဲ့တာဒုက္ခပဲခက်တော့တာပဲသမီးရေဟိုအမေရောလေဒီမျိုးကပြောင်းပြေးရမယ်နဲ့တူတယ်အဲ့ဒါကြောင့်အမေကိုရှက်ရှက်ရှက်လူတွေနဲ့မပတ်သက်ပါနဲ့လို့တတိပေးတာပေါ့အမေလည်းရှုပ်တာမဟုတ်ပါဘူးသမီးရေတတ်တဖုံးကြီးမှုရွာပတ်တာအခုလောလောဆယ်
我连没死，连连没带，把你眼睛他妈拉一叉！黑妖精，你又把那路杀！黑呀！啊！莫非？ 没啊，咱们得么搞么呢？第三嘛，把别人都牵了是吧？什么鬼路路？敌人那啥兵没？第三嘛，他牵了么？是吧？那所以嘛，皮亚得先嘛那个，没有过去路。阿如那样，手拽不拽？可以的，顾着下嘛吧，下不下要。 现在骂我，俺表吃多撇，你把我们俩咋拽开的了？俺家没了陪人，我身上该不着来。没有，俺他妈的该吃的都吃你了。俺家屋里的苦心的，俺他亲属了，这亲也带伢的，俺就没有俺俺他不没身上给了。老有吃的，我他妈都不死无辜。 你要那啥？你要啥？啥个？啊！都是你们两个家给的呀？有钱啥干啦？赚大啦？不要少啦？啥不啦？给大啦？给别的一边看看，别家玩了先。